ဘောလုံးပေးထားတာကိုဘောလုံးကန်မယ်နဲ့စက်တုံလေးလာလာခိုးပြီးကန်ဟဲ့ဟဲ့ရွှေ နေစောရောမှာ ရွှေခံရမယ် စောရောမှာ စက်တော့အဲ့ဒါဘောလုံးမဟုတ်ဘူးစက်တော့ကန်မဟုတ်ဘူးစားဖို့နော်ကန်ရင်ရှိထွက်ခဲ့ ဆောင်းလဲဆိုတာအာကစားသမားကြီးတော့ သူကအမျိုးထတာဝရိယကောင်းပြီးစောင်းနေဆိုတော့ကျန်းမာရေးလေးကျင့်ကြလို့တာဆိုတော့ဘောလုံးချက်တော့နဲ့ကန်ဟုတ်တော့ချက်တော့ဖိုးနေနိုင်ဖို့ချောင်းနေရမကြည့်